Hello, Alumingrawa, United Shugani Jutubare, United Shugani Jutubare, Strotromia, General Guda, Peach, Messenger, Mamitare, Drinly Bono, let's see Lodi Manetro, Editing and Better Vishare, Kama, the Gathering who treat Haribo, Ranga Paris, Suregado, Angulu, Candine, Better Dreamer. Angulu Candine, Better Bido Bono, the Erit Haga, Lujin Day, Guehola, Erit Haga, Coromala, Angulu Candigo, Dima, Codine, Angulu Candiga, Cone, Banya. အကုန်ပြောထားရတယ်။โอเคဆိုတော့လက်ရှိလိုဒီမှာတရင်ကဘယ်ကလာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ဒါဖူဘောရိုက်တာအဆိုစီယေးရှင်းရဲ့ဘောတော့ဒါချီဖူဘောရင်တယောက်ဖြစ်တဲ့ဒါစတီဗေ့စ်ကပြောထားတယ်။သူကဘာပြောထားလဲဆိုတဲ့ခါကျတော့အဲရစ်တန်ဟာကဘောတော့ချယ်လ်စီတင်းရဲ့ကွင်းအကစားမှာပြီးသူအန်ဂူလူကန်ဒီကိုယူနိုက်တက်အသင်းစီမှာရောက်အောင်ခေါ်ပြီးဖို့အတွက်သူဆန္ဒရှိနေ။အဲဒါအပြင်ဘောတော
editor hardware copy nanimal jungi tare, so we draw the ring at the line. So Dinia Matron Pujanare joining a palace with a cadro. Yeah, Angulu candy guy, general leshik letting a quinx and marita, poo, con, and swan song with you, pine sign hare, Angulu candy, palau congre, Angulu candy ha, general letting my shout lie in, Pidamla, no, you know, as Lugin or Bloody Chidun con emulate, general Twiji Lujare. Candy looks amamuka, hey, Baham, and Shibu, a shibu, a shi dime. No one Bolongazara near Maslu, she never, Tidamla, Chongkurari, Chonga Dari, to Bamamadu, Rodema to Bolongza, Botelogin to Bolongzave. Down what you are, you re, Dari, I don't throw Angulu candy, my Luaches Ram, Shibu, Lu, no Pio Yare. So pretty that Yabaha candy who collide or Damahomai, not Yamapi, and my candy, my candy, Sim Piola, Chari. I mean, candy could let you know, Kurin, the watch I may let you marry to know that Angulu candy never the video, three at Domachi, Yahola, yeah. ဖိုင်တော်နဲ့ဆိုတော့ကျွန်တော်ဟာလက်ရှိဒီချိန်ကကျွန်တော်တို့အန်ဂူလူကန်ဒီကိုခေါ်ဖို့အတွက်တင့်တော်တဲ့အချိန်တစ်ခုလို့ကျွန်တော်မထင်ဘူးပေါ့နော်လက်ရှိမှာအန်ဂူလူကန်ဒီကအသက် 30အကူရတဲ့ယာတီတွေတိတ်မရှိတော့ပြေးတဲ့ယာတီကကျွန်တော်ချန်ပီယံလိပွဲစီနေမှာတော့တောက်လျှောက်သူတို့အန်ဂူလူကန်ဒီကောင်းတယ်ကောင်းလာခဲ့ပြီးတော့ကမ်မကောင်းစွာနဲ့ပဲချယ်စီတင်းအတွက်လက်တော်လေးနှစ်နာကြာလို့ကျွန်တော်ပြောရမယ်ပေါ့နော်ဒါဘယ်လိုလဲဒဏ်ရာပြဿနာတွေအန်ဂူလူကန်ဒီအများကြီးတွေးခဲ့တယ်ပေါ့အဲ့ဒါလိုမျိုးတွေးခဲ့အပြီးမှာဟိုကစားမကဟိုဘယ်လိုပြောမလဲမနီကပွဲမှာလဲဘာမှအများ
မလားเนาะဇရာဆိုတာရှိရလေးဖွက်ရမလားเนาะဒါပေမဲ့ပြောနေတာကနောက်ထပ်3နှစ်4နှစ်လောက်ကျွန်တော်တို့ကဘယ်တော့ဒါသူ့ကိုတုံးလို့ရနိုင်အောင်မယ်ဆိုလို့ကျွန်တော်မှာကျွန်တော်ကတော့ဒါဟာကျွန်တော်တို့ M&A ကဲ investment လုပ်တဲ့နေ့ကစားမတယောက်လို့ကျွန်တော်မထင်ဘူးเนาะအရှိမပြောခဲ့သလိုပဲ Anglo Candy မှာလက်ရှိကိုကလက်တင်တဲ့တာတဲ့အည်သွေးကိုကလက်တင်ကွင်းလင်ကစားမတွေလည်းအများကြီးတာတဲ့အည်သွေးတွေကန့်ဒီစီမှာတပုံကြီးပဲဒါပေမဲ့ကျွန်တော်ကတော့ဒီချိန်မှာ Anglo Candy ကိုခွာမယ့်အချိန်ဖြစ်တယ်လို့ကျွန်တော်မထင်ဘူးဘာကြောင့်လဲဆိုတဲ့အခါကျတော့ Candy ဟာ Impedance ကောင်းပေမဲ့လက်ရှိကျွန်တော်တို့ Clothing ကနီးပြဖြစ်တဲ့ဘာလဲဆိုတော့ Editor ငါရဲ့လက်ထက်မှာကျွန်တော်တို့ကအ ਨੇ ဆုံးဒါလူငယ်ကစားမအည်သွေးမြင့်ကစားမဆိုတဲ့ပုံစံမျိုးနဲ့တွားပြီးတော့ကျွန်တော်တို့ကအသင်းကိုတစ်ခုအသင်းတစ်ခုလုံးကို Revolution ပြန်ပြီးတော့လုပ်ရမယ့်အချိန်မှာအသက်ကြီးကစားမတွေနဲ့တိတယ်မလားဆွတ်ဆက်သွားလို့မရဘူးဗျာဟုတ်တယ်မဘာကြောင့်လဲဆိုတဲ့အခါကျတော့အသင်းရဲ့ဘက်ကအသက်ကြီးကစားမဆိုလို့ဆိုတော့ကယာယီပဲဗျာ Robin Van Persie Clothing နဲ့ဖလားရသွားခဲ့တယ်ကျွန်တော်တို့ဘယ်နေရာကြီးလောက်တုံးခဲ့ရလဲဘယ်တော့မှမတုံးခဲ့ရသေးဘူးဒါပေမဲ့ Silent Fountain ကတော့အကောင်းဆုံးတုံးချသွားတယ်ပေါ့ကျွန်တော်တို့ Edison Cavani ကိုခေါ်တယ်ပြီးခဲ့တဲ့ရာသီကသူ့ဂိုးတွေနဲ့ Fernandez ဂိုးတွေနဲ့ပဲကျွန်တော်အသက်ဆက်ခဲ့ရတယ်ဒီရာသီမှာဘာတွေဖြစ်နေလဲဆိုတော့တောက်လျှောက်ဆိုသလိုကျွန်တော်တို့ကဘယ်လိုပြောရမလို့ဗာလဲဒီရာသီမှာဆိုလို့ရှိရင်ပေါ့နော်ဒဏ်ရာပြဿနာတွေနဲ့ပဲသူတို့တွေဖြတ်တန်းနေပေါ့ကျွန်တော်ဒါဟာကျွန်တော်တို့ Clothing နဲ့အသက်ကြီးကစားမတွေအဆင်မပြေဘူးဆိုတဲ့အကြောင်းရင်းတစ်ခုပဲအဲ့ဒါမှဆိုကျွန်တော်ကတော့ဒါကြောင့်ပေါ့နော် Anglo Candy ကို Clothing မှာကခေါ်ဖို့ကျူးပန်းနေဆိုတာကဝမ်းသာစရာဖြစ်ပေမဲ့ကန်ဒီလူကစားမမျိုးကိုကျွန်တော်တို့ခေါ်ဖို့ကြိုးပမ်းတင့်နေဆိုပေမဲ့သူ့ကိုအပေါ်ရန်ရချင်းဒါပေမဲ့လက်ရှိနေသားရကျွန်တော်တို့ကခေါ်ဖို့တော့ကမတင့်တော်တော်ဘူးဗျ။ဘာကြောင့်လဲကျွန်တော်အဲ့လိုပြောလဲဆိုတော့ဘယ်လိုရှိကျွန်တော်တို့ကလက်တင်ဘက်ကအဲရစ်တန်ဟာကိုအချိန်ပေးပြီးတော့ဖြည်းဖြည်းချင်းကျွန်တော်တို့ကအကုန်ပြောင်းလဲဖို့ကြိုးပမ်းနေတဲ့ချိန်မှာအ ਨੇ ဆုံးတော့လူငယ်မဟုတ်တော့မှလူလက်ပိုင်းနေနဲ့ကျွန်တော်တို့ကကစားမလက်ပိုင်းနေနဲ့ပဲတွားမှဖြစ်မယ်။အဲ့ဒါ30အကျော်ကစားမတယောက်ဒဏ်ရာပြဿနာတွေခဏလေးရနေတဲ့ကစားမတယောက်ကိုဒီချိန်ရကြိုးပမ်းတင့်တဲ့အချိန်လို့တော့ကျွန်တော်မထင်ဘူး။ဒါကြောင့်လို့တင်မှာဆိုလို့ချင်းပေါ့နော်အန်ဂလိုကန်ဒီနဲ့ပတ်သက်တဲ့တရင်ကတက်လာပြီးမြဲဖြစ်နိုင်ကြီးဒါဘယ်လိုပြောအတိုင်းအတာတစ်ခုကြီးအရင်နေတယ် Football Writer Association ရဲ့တည်တော်ချီ Executive Writer တယောက်ဖြစ်တယ်ဆိုပေမဲ့မှန်တယ်ပြောလို့ရှိရင်တော့ဗျာဟိုနည်းနည်းသိအခြေမင်းမရှိပါဘူးဗျာတည်တော်အခြေမင်းမရှိပါဘူးတကယ်တမ်းကဟောကျွန်တော်ကတော့အဲ့ဒီတင်ကိုမယုံကြည်ဘူးဒါပေမဲ့တခုကလည်းရှိတယ်ဗျာတည်တယ်မလား Eric Ten Hag က
ပဲကစားမပဲနေနေခေါ်ချင်တယ်ခေါ်ချင်တယ်ခေါ်ချင်တယ်ဆိုတော့ပဲကျွန်တော်ကြားနေတယ်တကယ်သူခေါ်ချင်တော့ဟုတ်ရဲ့လားဆိုတော့ကျွန်တော်မသိဘူးဟုတ်တယ်မလားလောတယ်မှာတက်လာတဲ့တတိယညကျွန်တော်ကတချို့ဆိုလို့ရှိရင်တော့အဲ့ဒီတန်ဟာကလိုချင်တဲ့ဟေးဆိုတဲ့ပတ်သက်တဲ့တတိယညကြားလို့ရှိရင်လော်ရီဝင့်ထွဲတို့နော်ဒါပြီးလို့ရှိရင်ဒါ Telegraph တို့ဒီ Athletic တို့နော်အားပြီးလို့ရှိရင် The Guardian တို့ BBC တို့ဒါမျိုးတွေမှာပဲကျွန်တော်ကအဲ့ဒီတန်ဟာလိုချင်နေဆိုတဲ့ကစားမရည်နဲ့ပတ်သက်လို့ရှိရင်ကျွန်တော်ကပြောတာပေါ့ကျင်းနေကြည့်ရလာလို့ရှိရင်တော့တိတ်တော့ပြောလို့မရှိဘူးဒါ Spain Channel ပြည်သား Gerard Romero တို့ပါလို့သူတို့တွေကတော့တော်တော်လေးကောင်းနေပါတော့အဲ့ဒီလိုမျိုးမှကျွန်တော်ပြောလို့ရှိတာဘာကြောင့်လဲဆိုတော့ဒီတဲ့ဟိုကစားမလဲတန်ဟာကလူကျင်တဲ့ဟေးဒီကစားမလဲတန်ဟာကလူကျင်တဲ့ဟေးဆိုလို့ကျွန်တော်ဒါကမဟုတ်တော့ဘူးဗျာတော်မလားနော်အဲ့လိုမျိုးဒီကြောင့်လောတင်မှာဆိုလို့ကျွန်တော် Angulo Candy နဲ့ပတ်သက်တဲ့တဲ့ငါညီကတို့အများကြီးဆက်လို့ရှာတယ်မဟုတ်ပဲနဲ့နည်းနည်းလေးကျွန်တော်မိထားတဲ့နေပေါ့နောက်ပိုင်းကျတော့ရှိရင်တော့ပြန်တက်လာမလားတော့မသိဘူးကွာဒီကြတဲ့လောက်ကတော့လောတင်မှာတကယ်ခိုးဖို့ကျူးပန်းလာတယ်ဆိုလို့ကျွန်တော်မှအတင်းဘက်ကတကယ်တကယ်ကြတော့ကျွန်တော်ကတော့ကျိုးပန်းတည်မှုလို့ကျွန်တော်ထင်နေပါတော့ဒါဒဏ်ရာပြဿနာအများကြီးရနေတာကပြဿနာပြကိုကလတင်းကြောင့်မှ injury prone ပုံပြီးတော့ဖြစ်သွားမယ်ဆိုရင်ဒါတိုင်ပတ်သွားအောင်ပါပဲဟုတ်တယ်မလားကန်ဒီယာ imminent ကောင်းတဲ့ကစားမတယောက်ဗျာလူတိုင်းလူချင်းနဲ့အတင်းတိုင်းလူချင်းနဲ့ကစားမတဲ့သဘောကြတယ်ပြိတက်တဲ့သဘောကြတယ်ဆိုတော့ကျွန်တော်ကငြင်းလို့မရဘူးဒါပေမဲ့ကလတင်းရဲ့ဘက်ကအကုန်လုံးအစာဆုံးပြန်လဲပြုပြင်မှုကျိုးပန်းနေတဲ့ချိန်မှာကျွန်တော်တို့ကအသက်အရွယ်တိုင်းတာတစ်ခုရနေတဲ့ကစားမတွေ injury တော့အဆင်မပြေဖြစ်နေတဲ့ကစားမတွေကိုကျွန်တော်တို့ကခေါ်တင်တယ်လို့ကျွန်တော်မထင်ဘူးဆိုတော့ဒါကတော့လက်ရှိလို့ဒီမှာနော်အန်ဂူလီကန်ဒီနဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့ညီကတို့ရောဘယ်လိုမြင်ကြလဲကန်ဒီနဲ့ပတ်သက်ပြီးတော့တကယ်ခေါ်သိနေလို့ထင်လားမခေါ်သိဘူးလို့ထင်လားကွန်မန့်လေးမှာပဲမှတ်ချက်ပေးသွားကြပါချစ်ချူပါပြီးတဲ့ညီကောင်များအားလုံးကိုကြည်ညိုရိုက်တင်ပါတယ်